အခု24ခုနှစ်စက်တင်ဘာလ16ရက်နေ့ညကျော်ရဲ့ညခင်းမင်းတင်ဆက်မှုများမှာကြိုဆိုပါတယ်ဒီနေ့တော့မြို့ပြ UG တွေကို Jones Baby လာမယ့်စက်တင်ဘာလ20ရက်နေ့မှာ Jones Baby တပ်ဖြတ်မယ်ဆိုတဲ့တည်နေထွက်ပေါ်နေပါဒါပြင်နိုင်ငံတကာရေပေးအခြေအနေတွေရှိနေပါအုံထောင်လူနေကြတဲ့သူတွေဆယ်လီတွေဆက်တလီတွေမင်းသားတွေမင်းသမီးတွေရွှေတိုင်းတွေငွေတိုင်းတွေကိုလည်းကျွန်တော်သတင်းစကားပါစရာရှိပါသေးတယ်ဗျကြည့်ပြအောင်ကြည့်ဖို့တိုက်တွန်းပါတယ်နောက်တစ်ချက်ကတော်လိုင်းရေးနိုင်ငံရေးစီးရေးဆိုင်ရာတိုက်ပွဲနောက်ဆုံးအခြေအနေတွေကိုတင်ပြပေးမှာဖြစ်ပါတယ်ဆိုတော့ဆက်လိုက်ကြရအောင်လက်ရှိတော်လိုင်းရေးထိတွေ့တိုက်ပွဲတွေလေးနဲ့ဘုံကျဲမှုတွေနဲ့ပတ်သက်ပြီးတော့ဒီကနေ့တီဘောမှာပေါ်လုံး90တော်စစ်ကောင်စီကကြဲချပြီးအယက်သားပြည်သူလက်နက်မကင်ထားတဲ့အယက်သားပြည်သူတွေထိခိုက်တိတ်ဆုံးမှုတွေရှိပါတယ်ပြောချင်တာကမပြောသေးပါဘူးနောက်ပိုင်းမှာပြောတီဘောနောက်တစ်ခုပင်လယ်ဘူးပင်လယ်ဘူးမှာပင်လယ်ဘူးမြို့မကြရဲအတွက်စစ်တပ်ဟာစစ်ကောင်စီဟာမြန်မာဖက်စစ်မင်းအောင်လိုက်အကြမ်းဖက်တပ်ဟာလေကြောင်းကားတွေလူနေအိမ်မှာမကျေဘုံကျဲတိုက်ခိုက်မှုတွေရှိနေပါတယ်ခင်ဗျားတို့ဘုံမြောက်ထားတဲ့အယူကြောင့်တတိုင်းပြည်လုံးတောကပင်လေဝင်နေထားပါတယ်အပေါ်ပိုင်းမှာအပေါ်ပိုင်းဆိုတော့အလယ်ပိုင်းပေါ့ဗျာအလယ်ပိုင်းကစမိတွေလောင်ပြီးအောက်ပိုင်းမှာရေကြီးတဲ့တိုင်းပြည်ကြီးကိုလှုပ်နေတဲ့တရခန်းဟာမင်းအောင်လိုင်းလို့မင်းအောင်လိုင်းနဲ့ဖက်စစ်တက်လို့ရှင်းရှင်းလင်းလင်းမတိမမြင်ဒေသမြကာလာပလုံစစ်ဖနက်အောက်ကလွတ်မြောက်နိုင်သေးမှာမဟုတ်ပါဘူးနောက်ခုကအင်းတော်မြို့မှာရုံမှာလာတဲ့စိတ်ဓာတ်နဲ့အောက်တန်းကျသွားပြုတ်နေတဲ့စစ်ကောင်စီရဲ့အပြုတ်မှုကိုဒီနေရာကနေပြင်းပြင်းထန်ထန်ရှုတ်ချတော့အာဆီယံတရုတ်အိန္ဒိယထိုင်းအစရှိတဲ့နိုင်ငံတွေကလည်းပြင်းပြင်းထန်ထန်ရှုတ်ချသင့်ကြောင်းအချက်တစ်ချက်ကျွန်တော်ပြောပြအောင်အယက်သားပြည်သူစစ်စစ်တထောင်ကျော်ကိုဒဇာကန်ပြစ်ဖမ်းဆီးလူသားတိုင်းလုပ်ပြီးတော့အင်းတော်မြို့မှာတတိမရှိတိတ်ခါမရှိတဲ့ယောက်ျားတယောက်စစ်သားတယောက်မဟုတ်တဲ့ကုန်တိတ်ခါမဲ့ပြီးရုံမာတဲ့အောက်တန်းချမှုတွေလုပ်နေတဲ့စစ်ကောင်စီဖက်စစ်တပ်ကိုအင်းတော်မြို့နယ်တန်ခအနာရကကတော့ပြည်သူလူထုတွေကိုဒဇာကံမလုပ်ဖို့မြစ်တာရက်ခံစာထုတ်ထားပါလေ။လိုချင်တဲ့အချက်လက်ရှိလူမျက်ကြော်စီလာခဲ့ပါ။အာဆီယံတရုတ်ကမ္ဘာကြီးခင်ဗျားတို့လစ်လူရှူတာမှုတွေချက်ကျွန်တော်တို့လူသားတွေ့ကျွန်တော်တို့ပြည်သူတွေဟာလေလူသားတွေပါပဲဆိုတော့ကမ္ဘာလူဖွဲ့စည်းနဲ့ဥရသမကအာဆီယံတို့ကိုလည်းပြောပြချင်ပါသေးတယ်ဗျလစ်လူမရှိဖို့လည်းမြစ်တာရက်ခံလိုက်ပါအပြစ်မဲ့ပြည်သူတထောင်ကျော်ကိုလူသားတိုင်းလို့တစားကန်လို့ထားပါဗျဒီလိုရုံမာမှုမျိုးဟစ်တလာပြီးရင်မင်းအောင်လိုင်းပဲလို့ပြောလို့ရမလားမင်းအောင်လိုင်းဟာဟစ်တလာထက်ပေါ်ပြီးရုံမာတယ်လို့ဆိုရမလားဒီအခြေအနေကိုကြောက်ရောက်နေတာဖြစ်ပါတယ်ဒါကိုအိန္ဒိယဒေသတွင်းနိုင်ငံတွေကလိလူရှုမယ်အိန္ဒိယတရုတ်နိုင်ငံနဲ့အိန္ဒိယထိဆက်နေတဲ့နိုင်ငံတွေကလိလူရှုမယ်ဆိုရင်ဒီရဲ့ flyer ရုံမာတဲ့အောက်တန်းကျတဲ့လုံရက်တွေရဲ့နောက်ဆက်တွဲစိုးကျိုးတွေဟာအိန္ဒိယနိုင်ငံတွေကိုရိုက်ခတ်လာမယ်ဆိုတာလေလူကြီးမင်းတို့တတိပြုစီချင်ပါနောက်တစ်ချက်ကရေဘေးနဲ့ပတ်သက်ပြီးတော့ဗျာရေဘေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဆိုရှယ်ဆာမျက်နှာထပ် Facebook TikTok YouTube အစရှိတဲ့ဆိုရှယ်ဆာမျက်နှာအားလုံးကိုကျွန်တော်ဒီအပိုင်းမှာတတိထားပြီးလေ့လာစောင့်ကြည့်ပါကိုနိုင်ငံသူနိုင်ငံသားတွေအဖြစ်အပျက်အဝါအစိမ့်မခွဲကြပဲ
ကိုကြီးဆောက်ရှောက်တဲ့နေဆိုတော့မေတ္တာကိုအခြေခံတဲ့အတွေးခေါ်မှုနဲ့ကျွန်တော်ဆောင်ရွက်တင်းတလောက်ဆောင်ရွက်ပါတယ်။ဒါပေမဲ့ဒီနေရာမှာကျွန်တော်တွေ့လိုက်ရတဲ့အချက်ကဒီရေဘေးမှာလူ၁၂သိန်းလောက်စစ်ဟိုရေဘေးရှောင်ကြပြီလား။အင်ဂျင်၅သိန်းပြတ်သွားပြီလား။စကိုင်းတဒိုင်းတွေကိုပြည်သူလူထုပေါင်းစစ်ဘေးရှောင်ပေါင်း၁၂သိန်းအင်ဂျီပေါင်း၅သိန်း၄တောင်းကျော်မိရှုဖြတ်စည်းခံရတယ်။ဒါရီယာစစ်ကောင်စီဖတ်စစ်တက်လောက်တာဖြစ်ပါတယ်။ဒါပေမဲ့ဒီကနေ့မှာတော့ပေါ်ပင်ဖော်ရှိုးနဲ့စေဒီလို၁၇ဒီလို လူတွေကလေအုပ်ော်တောင်းနေထွက်ပြီးအလူခံပြီးလူပြနေကြလေရဲ့အနုပညာရှင်မှာဆိုတဲ့ထူးခြားသောစစ်နိုင်တို့ရွှေပိုးအိမ်တို့နေရိုင်းတို့ကျော်ကျော်အနန္ဒတို့ကျော်ကျော်အိန္ဒာတို့ဆိုတဲ့ကိုကိုကိုအနုပညာရှင်ခေါင်းစဉ်တက်ထားတဲ့လူတွေကလည်းစိုင်းမုတ်ကန်ပြီးအလူခံပြနေလေရဲ့ဒါပြင်အခြားသောရွှေဆိုင်စိန်တိုင်းလုပ်ငန်းရှင်ကြီးများကလည်းလူနေကြလေရဲ့လူဒတန်းကြလေရဲ့လူကြီးမင်းတို့ရဲ့စိတ်ကောင်းစေတနာကောင်းတွေကိုတိုင်းသူပြည်သားတွေအပေါ်မှာနိုင်ငံသားတွေအပေါ်မှာလူဒန်းကူညီမှုတွေကိုဒီနေရာကနေလေးလေးနက်နက်ကျေးဇူးတင်ပါတယ်ခင်ဗျာဒါပေမဲ့လက်ရှိရေဘေးကြောင့်ဖြစ်ပေါ်နေတဲ့အိမ်ပျက်စီးမှုဟာစစ်တပ်ဘုံကျဲမီးရှို့လို့ပျက်စီးသွားတဲ့အိမ်ဂျင်နဲ့ရှင်ကြည့်ရင်ကျွန်တော်ထင်တယ်အပုံတရားပုံတစ်ပုံတော့မရှိသေးဘူးလို့ယာယီယူဆလို့ရပါတယ်ဒီကြစနစ်ကြတွက်မယ်ဆိုရင်တော့အင်ဂျင်ပေါင်း9,000-4,000ကျော်စကိုင်းနဲ့ဒရိုင်းနဲ့နေပြတ်တယ်လက်ရှိရေဘေးကြောင့်အင်ဂျင်ပြတ်တာတသိန်းပြည်ပြီလားလူကြီးမင်းတို့စဉ်းစားကြဖို့ပါတွေးကြဖို့ပါနောက်တစ်ချက်စကိုင်းတိုင်းဒရိုင်းနဲ့မှာစစ်ဘေးရှောင်တဲ့လူ12သိန်းကြီးဒရိုင်းနဲ့ဗမာတပြည်လုံးမှာစစ်ကောင်စီဖက်စစ်တပ်ရဲ့ရုပ်မှာပတ်သက်မှုကြောင့်စစ်ဘေးရှောင်တဲ့လူပေါင်းဘနတန်းနဲ့ချီရှိတယ်လို့ပြောလို့ရဖက်ပြင်းနေရသူပေါင်းတောင်းနဲ့တိမ့်နဲ့ချီရှိတယ်မတရားဖန်ဆီးထောင်ချခံရသူပေါင်းတောင်းနဲ့ချီရှိတယ်စစ်ကောင်စီရဲ့ပပတ်ဆက်ဆက်ရက်ဆက်မှုကြောင့်တိတ်ဆုံးသွားရတဲ့သူပေါင်းတတောင်းနီးပါးပြီတော့လက်ရှိရေဘေးတက်ပိုကြောက်เสียကောင်းတာပါဖက်စစ်တက်ဘေးဖြစ်ပါတယ်ဆိုတဲ့ကြောင့်လူကြီးမင်းတို့ဆယ်လီတို့ဆက်တလီတို့အုံထောင်လူတန်းနေကြတဲ့ပုံကိုကြီးများအတိတရားဝင်ရင်ကျွန်တော်လူမျက်ကြုံမှာတင်ပြရခြင်းဖြစ်ပါတယ်လက်ရှိရေဘေးရေဘေးရေဘေးဆိုပြီးတော့လူကြတန်းကြအကုသို့ယူကြတာကိုလည်းအပြစ်မပြောရဘူးတာရုခေါ်ပါတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကရေဘေးဟာကာလတစ်ခုမှာရက်တက်သွားမှာဖြစ်ပါတယ်။မာလာစစ်ကောင်စီဖက်စစ်တပ်ရဲ့ရုံမာမှုဘေးကတော့ခမတို့ဆယ်လီတွေဆက်တလီတွေဘာကောင်တွေညာကောင်တွေအမှုပညာရှင်မှာဆိုတဲ့ကောင်တွေပါမကြံတတိုင်းပြည်လုံးဟာစစ်ဖနအောက်ကိုတသက်လုံးကြောက်သွားနိုင်ပါတယ်။သမီးစာပြီးအသိဉာဏ်ရှိတယ်ဆိုရင်စင်စာတက်လိုက်မယ်လို့ယူဆပါဒီအပိုင်းမှာနောက်ထပ်ကြားရတာတစ်ခုကရေဘေးနဲ့ပတ်သက်ပြီးတော့ဗျာတောင်ကူအပေါ်ထန်းနေပေဘက်ကအသွားမလူရဘူး PDF နေမိဘူးလို့စစ်တောင်းကြီးအပေါ်ချမ်းအရှိချမ်းကိုမသွားနဲ့ပိတ်ဆို့တားဆီးမှုတွေရှိတချို့လူတွေတန်းတဲ့လူတွေကြားထဲမှာလဲ PDF ဆိုမလူဘူးအဲ့ဒီ PDF ဆိုတာအသက်တွေဘဝတွေရင်းပြီးဗာမျော်လင့်ချက်မှမရှိပဲခမားတို့အချောင်းနေချောင်းစားတွေပါရမယ်အနာကနိုင်ငံတော်တည်ဒန်းတူအခွင့်ရွေးတရားမျှတမှုအတွက်တိုက်ပွဲဝင်နေကြတဲ့ကောင်တွေပါဗျလူတို့သိအတိတရားရှိရင်စင်စင်စားစားစင်စင်ကြီးကြီးလောက်ကြကန်ကြဖို့မျော်လင့်မိပါတယ်ရင်နာစရာကောင်းတာတွေထပ်ပြီးရင်နာရင်မနာကျင်တော့
အနာဂတ်နိုင်ငံတော်အစ်မတန်းတူညီမျှမှုတရားဥပဒေစိုးမိုးမှုတရားမျှတမှုဥပဒေရဲ့အကာအကွယ်ဆောင်ရွက်မှုနိုင်ငံကအစ်မီပညာရေးအလုံသမားလယ်သမားတွေရဲ့အခွင့်အရေးဒါတွေအားလုံးရရှိအောင်ပြည်သူ့ကာကွယ်ရေးတပ်မတော်သားနဲ့တော်လှန်ရေးသမားတွေဟာအသက်နဲ့ဘဝနဲ့စွန့်ပြီးဘာမျော်လင့်ချက်မှမထားပဲဆောင်ရွက်နေတယ်ဆိုတာနှလုံးသားထဲမှာကြက်ကြက်မှတ်ထားပေးဖို့ဒီနေရာကနေလူမျက်ကြော်ကပန်ချာပေးရတယ်ကျွန်တော်အဲ့ဒီစာလေးကိုတွေ့တော့စိတ်ထဲမှာထောင်းနေဖြစ်မိတတော်လေးစိတ်မကောင်းဖြစ်မိပြောချင်တာကဒီကနေ့ရေဘေးမှာအကူအညီလူရန်လူတွေလူတွေကိုကျွန်တော်အပြစ်မပြောပါဘူးတာလူခေါ်ပါတယ်ဒါပေမဲ့ရေဘေးတဲ့စစ်ဖနက်အောင်ရောက်မဲ့စစ်ကြုံဘေးဟာလက်ရှိခင်ဗျားတို့စီစေးစံစေးကုန်စင်းတို့ဒေါ်လာစေးရွှေစေးမလုံခြုံမှုလူရဲမှုဓမြမှုခုံးမှုအရာအားလုံးရဲ့တရားခံလက်ရှိမင်းအောင်လာဖက်စစ်တက်ကြောင်ဖြစ်တာတိတိကျကျဆွဆွဲပါတယ်ဆွဲချက်တင်နောက်တစ်ချက်လက်ရှိရေဘေးလက်ရှိရေဘေးကိုခန်းစားနေရသောပြည်သူလူထုအပေါင်းနှင့်တကားလူတန်းကုညီသူအပေါင်းတွေကိုကျွန်တော်ဒီနေရာကနေတိတိကျကျပြောချင်တာလက်ရှိရေဘေးရဲ့တရားခံဟာလက်ရှိရေကြီးမှုတွေထိမ့်မြသိမ့်မြဖြစ်နေတဲ့တရားခံဟာမင်းအောင်လိုက်ဖက်စစ်တက်နဲ့အတိုင်းဝိုင်းကြောင့်ဖြစ်ပါတယ်ဘာကြောင့်လဲနံပါတ်၁၀၁၆ဆယ်တပြိုင်နက်ဖောက်တယ်မနေ့ကမိုးပြဲဆယ်ထပ်ဖောက်ချတယ်ဆယ်တွေကိုဘာကြောင့်အကြောင်းမဲ့ဖောက်တာလဲရေမိုးတွေရွာလို့ရေတွေကြီးလို့ဆယ်မနိုင်လို့ကျိုးမှဆိုးလို့ခေါင်းစင်မပြနဲ့လယ်သမားတွေလယ်သမားတွေစဘာဆိုင်ပဲဆိုင်ဖို့ရေတောင်းကမင်းတို့ဆယ်တွေဖွင့်ပေးရလားဟမ်ဆယ်ရေလိုချင်ဘလောက်ပေးရတယ်ဘယ်မြေပေးရတယ်နားတွေကန်းနေကြလားနောက်ပြီးတော့စရေကိစ္စနဲ့ပတ်သက်ပြီးပြောရင်မြန်မာနိုင်ငံကစရေအလုံးမြေပုံကြည့်လိုက်မြေပုံမှာကြည့်လိုက်စစ်တပ်ဟာမဟာဗျူဟာစစ်ရေးအရာတိဆောက်ထားတာတွေ့ရတယ်။ဟိုးအရင်ရင်စရေကတော့လိုအပ်ချက်ကြောင့်တိဆောက်တာ။တန်းရွှေ1988 90နောက်ပိုင်းမှာတန်းရွှေနဲ့မင်းအဒီစစ်တပ်တစ်ခုလုံးဆောက်ခဲ့တဲ့စိန်မှန်သမျှဟာစစ်ရေးလုံခြုံရေးအရာတိဆောက်ထားခဲ့တာဖြစ်ပါအနည်းဆုံးတော့ရန်ကုန်မြို့ရဲ့ကဘာကြီးဖျားလိုက်မှုကြီးအဲ့ဒါမဟာဗျူဟာလမ်းပြန်စေရပြည်လဲနဲ့မြင်းမြိုင်ဖောက်ပြီးတော့ကဘာကြီးဖျားလိုက်တလျှောက်လုံးမှာစစ်တပ်အတိုင်းဝိုင်းနေပြီးပြထားတာအဲ့ကဘာကြီးဖျားထဲမှာလဲကဘာကြီးဖျားလမ်းကရှိတဲ့တပ်တွေထဲမှာလဲဘာတွေရှိတယ်ဆိုတော့ကျွန်တော်တို့ကုန်ပြီလေပြင်းလဲရောက်အောင်တဖြောင်ကြီးဖောက်ထားတာမျိုးကြီးပြောပြရင်အများကြီးရှည်သွားလိမ့်မယ်ဒီစစ်တပ်ဟာသူတို့အကျိုးစီးပွားနဲ့အာဏာတည်မြဲရေးရလွဲ့ဘယ်ပြည်သူလူထုဘယ်သူရဲဘော်ရဲဘက်ဖြစ်တဲ့ခင်ညွန့်တို့ထွန်းကြည်တို့တန်းရွှေတို့မျက်နှာတို့မထောက်ဘူးဗျလုံချင်ရလုံမယ်ဖက်စစ်တပ်ဖြစ်ပါဒါကိုလက်ရှိဆောင်ရွက်နေတဲ့ကုညီလူတန်းတွေတဲ့သူတွေအကအတိတရားသတိတရားရှိပြီးတော့ရေဘေးဟာကာလတူဘေးတစ်ခုဖြစ်ပါတယ်ကုညီလူတန်းနေမှုတွေဟာအင်မတန်လေးစားပါတယ်ဒါပေမဲ့စစ်ကြုံမဖြစ်ရေးကိုလည်းခေါင်းထဲကဖြတ်ခနဲသတိရပြီးစစ်ကြုံမဖြစ်ရေးဝိုင်းဝန်းကူညီလူနှမ်းပေးဖို့လည်းလိုအပ်ပါတယ်။ညို့မို့ရင်ခမရတို့လက်ရှိလုပ်နေတဲ့ဟာတွေကိုကြည်ချင်းအပ်ပြီးငါတို့စစ်ကြုံဘေးကြပါသည်ရေမေးတော့မကြသေးဘူးဆိုရင်တော့ခမရတို့ပြတ်ထန်းတဲ့အတိုင်းပဲခမရတို့မြောက်မြန်မာမှာနေကြဖို့ဗျာ။ဒီလိုပဲပြောကြရမှာပဲ။ကျွန်တော်တို့ဘာမှပြောပြရမရှိတော့ဘူး။ကျွန်တော်တို့အာပေါက်မတက်အမြုပ်ထွက်မတက်စစ်ကောင်စီရဲ့မတရားမှုတွေအချက်နဲ့အလက်နဲ့တေးသေးချာချာစနစ်တကျပြောပြနေလဲနားမဝင်ပဲကိုအနေချောင်ရင်ပြီးရောကိုအစားချောင်ရင်ပြီးရောကိုအစင်ပြေရင်ပြီးရောဆိုတဲ့လူတွေကိုတော့တိတက်ထက်မရှင်းပြတော့ပါဘူးဗျာကိုစိုက်ပြောတာကိုရိတ်သိမ်းကြရနောက်တစ်ခုကတကြီးပြားရွာသားကောင်းမှုဗျာကဘောသားဘာကတက်ငွေ10ဘီလီယံမှတ်ပြီးရေဘေးထူထောင်ရေးတွေအတွက်ကုညီလူတန်းနေဆိုတော့ကမောသားဘန်ဆာမျက်နှာမှာတက်လာပါတယ်။တတိုင်းမြေလုံးကကေဘေးတွေကိုခိုးတဲ့ပတ်စံတွေထည့်လူတာမှဟုတ်ရဲ့လား။တ
ကေဘေးကောင်းတွေကိုပိတ်ချမတရားကောင်းတွေပိတ်ပြည်သူလူထုရဲ့အကူအညီလူတွေနဲ့ပတ်စံတွေပီရီယာနဲ့ချီပြီးပါသွားတာအဲ့ဒီပတ်စံတွေမှာဟုတ်ရဲ့လားလို့ကမောဇဗန်ကကောင်းတွေကိုဒီညာကတဲ့တယ်မေးပါတယ်တစ်ချိန်တိုင်းကြီးလွတ်မြောက်သွားလို့နိုင်ငံတစ်တီထောင်ရင်ကမောဇဗန်လိုကောင်းမျိုးတွေကိုတစ်ခုမကြံနိုင်ငံတော်ပြည်သူဗန်နာဖြစ်သိမ်းစီပြီးတော့ဘလက်လစ်ဒီလိုကောင်မျိုးတွေကိုဘလက်လစ်အကုန်သွင်းရမှာဖြစ်ပါတယ်။ဘာစိတ်ပေါ်ရမှာလောက်ခွင့်မပေးရပါဘူး။ဘာကြောင့်လဲ။မအေးဝဲစီစဉ်တယ်လို့စစ်တပ်ကစေရီချိုးကြတယ်ရေကြီးအောင်လုပ်ပြတယ်။အာယုံလွဲလင်းလွဲမဲ့ဗျူဟာချက်ဗျူဟာရလုံလဲလုံမယ်။ဒီကောင်တွေကလိုက်ပြီးအဲ့စစ်တပ်လုံတာတွေကိုပါရမီဖြည့်ပေးနေတဲ့ကောင်တွေလို့ကျွန်တော်တို့ကသတ်မှတ်တဲ့အတွက်စစ်ကောင်စီနဲ့နီးလို့စစ်ကောင်စီတောက်တိုင်တစ်ခုလို့အပြည့်အဝတတ်မှတ်လို့ရသွားတဲ့အခြေအနေမို့လို့မိဘလည်းငါပါလည်းရန်ငါပြက်ပြက်ပဲငါတို့ခွင့်မလို့တတ်ကြတော့ဘူးပါဒီအခြေအနေတွေပြင်အခုနောက်ဆုံးပြောမယ့်သတင်းစကားကိုနားထောင်မယ်ဆိုရင်တော့ချင်းပတ်လေးကိုလက်နဲ့ဖိထားပေးပါနှလုံးတွေအောက်လာပြီးမခံမရက်နိုင်အောင်နာကျင်မှုတွေခံစားမိမှာဆိုလို့ကျွန်တော်တို့မြို့ပါက UG တွေလို့ပြောလို့ရတယ် UG တွေကိုလာမဲ့20ရက်နေတွေမှာတည်တံပေးမယ်ဆိုတဲ့သတင်းတွေထွက်နေပြီးတော့မြို့ပြပျောက်ကြတော်လိုင်းလူငယ်များကိုမတရားဖမ်းဆီးပြီးတော့တည်တံပေးရတဲ့အခြေအနေလဲကျွန်တော်တို့တည်တံပေးရတဲ့အခြေအနေလဲရှိပါတယ်တည်တံပေးခံရတယ်လက်ရှိဒီလွန်ခဲ့သောရက်တရပတ်မှာကျိုးစင်တန်ရှင်းရေးတွေလုပ်နေပြီးတော့ကျိုးจิตတာတွေအပြင်ကျမကြီးစစ်ဆေးမှုတွေတည်နံပေးမယ်ဆိုတဲ့အတင်းတွေကြည်ကြည်ပြန့်ပြန့်ထွက်ပေါ်လာပါတယ်။အဲ့ဒီမှာမှတန်လင်းတရားမှာမာလာလာရောက်တဲ့အချိန်မှာရှော့လိုက်ဒုံးနဲ့ပြစ်ခဲ့တဲ့ချစ်ကေခိုင်ဇာနီယောင်အောက်တူလာထွန်းလို့ဟာတည်နံကြခံထားရပါတယ်။ပထမသတင်းထွက်ပေါ်မှုမှာ၄ပေါင်၁၅လို့တည်နံပေးမယ်လို့သိရပြီးနောက်ထပ်ထွက်ပေါ်နေတဲ့သတင်းရတော့အင်းစိန်ရထားပေါ်မှာရဲကိုပြစ်တဲ့ကောင်းပြည့်စုံဇေယျဖြိုးလို့ပါ20နှစ်ကျိုးပေးမယ်ဆိုတဲ့သတင်းထွက်ပေါ်နေပါတယ်။ဒါအပြင်ကိုဇေယျတော့ကိုဂျီမီတို့ရဲ့အမှုရွဲတွေပါကျိုးပေးမယ်ဆိုပြီးစုစုပေါင်း9ဦးလာမဲ့ဒီလမကုန်ခင်လို့ပြောလို့ရတဲ့20 25ရက်ဒီမှာရက်ကိုတော့အတိအကျကျွန်တော်တို့ထပ်မံစုံစမ်းနေတယ်။ကျိုးပေးတက်ဖြစ်မယ်လို့ကျွန်တော်တို့သိရပါတယ်။တည်တံပေးတဲ့ကိစ္စကျိုးပေးတဲ့ကိစ္စဟာကမ္ဘာကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတနိုင်ငံတွေနဲ့လုံးဝမလုပ်ရမယ့်အချက်မျိုးအဖြစ်ပါဝင်ပါတယ်။ဒါပေမဲ့မင်းအောင်လိုက်လှုပ်ရှင်တိုင်းလုပ်နေတာကိုကမ္ဘာကုလသမဂ္ဂလည်းမတားဆီးရပါဘူး။ဒီကျိုးပေးမှုဖြစ်စဉ်ကိုကျိုးပေးမဲ့ဖြစ်စဉ်ကိုကျွန်တော်တို့တိုင်းပြည်လုံးကပြင်းပြင်းထန်ထန်ကန့်ကွက်ကြဖို့လိုပါတယ်။ကျွန်တော်မျိုးပြ UG တွေမျိုးပြကလူငယ်တွေဟာဒီလိုအသက်ကိုငဲ့အတွက်ပဲဒီလိုစွန့်စားမှုတွေနဲ့ဒီလိုကြိုးစင်ထက်မှာအသိမခံနိုင်ဘူးပြအမြန်ဆုံးပဲအင်းစင်တောင်ကိုဖောက်မန္တလေးအိုးဘိုတောင်ကိုဖောက်ပြီးတော်လိုင်းရင်တက်တယ်တစ်ချိန်လုံးစီးဝင်ဒီလိုတွေကိုကဲတင်စေချင်တာတော့အမှန်ပါပဲဒါပေမဲ့ကျွန်တော်တို့ဘက်မှာလည်းခေါင်းဆောင်မှုပြဿနာတွေစီမံခန့်ခွဲမှုအမှားတွေတချို့သောအားနည်းတဲ့လိုအပ်ချက်တွေကြောင့်လုံနိုင်တော့တော့စ조사လုံနေကြပေမဲ့ဖြည်းဖြည်းရောက်လုံနိုင်ဖို့ထပ်မံ조사ဖို့လိုအပ်နေသေးတဲ့အခြေအနေတွေကိုကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်မို့မြို့ပြလူငယ် UG တွေတေတံပေးကြံရရင်းမှပြင်းပြင်းထန်ထန်စန့်ကျင်ကန့်ကွက်ကြောင်းအားလုံးကတညီတညွတ်တဲ့ဝိုင်းဝန်းကန့်ကွက်ကြပါသတင်းတွေထုတ်ပြန်ကြပါရသလောက်လိုက်ကြပါမိသားစုတွေစီကမိစရာလက်လိုက်လိုက်တို့ပြီးသတင်းတွေထုတ်ကြပါအရေးကြီးတဲ့အခြေအနေတွေရောက်လာပါတေရန်ပေးမှုကိုပြင်းပြင်းထန်ထန်ဆန့်ကျင်တယ်ကျိုးပေးမှုကိုပြင်းပြင်းထန်ထန်ဆန့်ကျင်တယ်နိုင်ငံတကာဥပဒေများနဲ့ညီညွတ်မှုမရှိတော့ကမ္ဘာကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတစ်ခုအနေနဲ့တေရန်စီရင်မှုကိုတားမြစ်ထားတဲ့အချက်ကိုချိုးဖောက်နေတဲ့မင်းအောင်လှိုင်ကိုနိုင်ငံတကာကအရေးယူပေးပါရဲ့ဆိုတဲ့အချက်တွေပါဝင်တဲ့တောင်းဆိုမှုတွေတနိုင်ငံလုံးတက်ညီလက်ညီတောင်းတောင်းပြပြလုပ်ဖို့အရေးပေါ်လိုအပ်လာပါပြီ။ရေဘေးစစ်ဘေးမင်းအောင်နိုင်ဘေးနဲ့ဘေးပေါင်းတဲ့နိုင်ငံတော်ကြီးကျွန်တော်တို့ထူဖို့ကူဖို့က
ျွန်တော်တို့စွမ်းအားရှိသလောက်စက္ကမလက်စူးစမ်းနေကြအောင်ပါဗျာပြောရင်တွင်းနေပြည်သူလူထုပေါ်မှာအင်မတန်စာနာကိုခြင်းစာမိသူကျွန်တော်မေတည်တဲ့ရက်လေစွန့်တုတ်ပုံအောင်ကျွန်တော်ပြည့်အောင်မတည်ဘူးတချို့အရာတွေပြည်သူလူထုစိတ်ထိခိုက်မှာဆိုလို့ကျွန်တော်ညှို့ချတာတွေအများကြီးပဲရှိသေးတယ်ဒါကျွန်တော်ကိုကြီးကိုတာမဟုတ်လို့ကျွန်တော်ညှို့ချတားနိုင်ပါတယ်ဒါပေမဲ့တော်လိုင်းင်းနဲ့ပတ်သက်ပြီးပြည်သူလူထုအများနိုင်ငံတော်နဲ့ပတ်သက်လာရင်တော့ကျွန်တော်တို့ကထားမှာမဟုတ်ပါဘူးဆိုတော့ကျွန်တော်လမ်းမထက်မှာအလူခံပြနေတဲ့ကြကြောနန္ဒလို့ရွှေဘိုးဝင်လို့စစ်နိုင်လို့နေရှိုင်းလို့အဲ့ဒီအပြစ်မဲ့လူငယ်တွေကြိုးပေးခံရမှုကိုလေစိုက်မုတ်ကင်ပြီးဆန္ဒပြပေးကြပါအောင်လို့ကြောကြားလိုပါတယ်ငါနဲ့မဆိုင်ဘူးငါနှခမ်းဝင်ပြီးမှောင်သေးခမားတို့ဘာမှမဖြစ်ဘူးလို့ဘာမှမဖြစ်ပါဘူးကွာလို့စိတ်ထဲထားရင်လေမကြခင်မှာရေပြတ်မီးပြတ်တမောင်းရမစောင်းတို့စီတိုးဆန်တိုးဘွားနဲ့စစ်ကြုံခင်မှာလူရဝင်နေမှုကိုတော့လူရဝင်ခြင်းနေတာကိုတော့မျက်စိထဲမှာစိတ်ထဲမှာအနာဂတ်နိုင်ငံတော်အတွက်ပါထည့်သွင်းစဉ်းစားရင်းနဲ့ခင်ဗျားတို့ဟာပေါ်ပင်နေ for show တွေလိုပဲကျွန်တော်တို့သတ်မှတ်ကြရပါလိမ့်မယ်ခီလာထဗျနေဘူးထဲမှာနှွေးတွေကြီးဝစ်ပြလူတွေမကြိုက်ကြအောင်ပောက်ကြရပြီးလုတ်ပြဒီလိုအခြေအနေမျိုးနဲ့အမှုပညာရှင်ခေါင်းစဉ်တက်ပြီးတော့တသက်ပတ်လုံးပြည်သူလူထုကိုအစိတ်ခတ်ခဲ့တဲ့ဟာလေကျွန်တော်တို့မှာအပြစ်ရှိနေတယ်လို့ကျွန်တော်တို့သတ်မှတ်ထားပါတယ်ဒါတွေကနောက်မှရှင်းတယ်ဆိုတော့ကရေပင်းဖြစ်နေတယ်ဒါပေမဲ့နေတိုင်းပုံကျဲနေတယ်မကြခင်ကြိုးပင်းတက်အောင်မယ်ဆိုတဲ့ကောင်းလေးစီကဘာမှမျောလင်းစရာမရှိတော့ဘူးဆိုပြီးတိုင်းပြည်လုံးသိမြင်တဲ့နေ့အဲ့ပေါ်လေမနှက်ပြန်ပြီးတယ်ဒါပေမဲ့အခုချိန်မှာတော့ PDS ဆိုမလူဘူးဆိုတဲ့လူရဲ့ငါတို့နဲ့မဆိုင်ပါဘူးဆိုတဲ့ကောင်တွေရဲ့နေသားသလိုနေနေတဲ့အချောင်သမားတွေရဲ့ဒါတွေကြောင့်မြို့ပြမှာတော်လိုင်းကြီးကကြန့်ကြာနေပါဆိုတော့ချုပ်ရရင်ရေဘေးတွေပြီးသွားရင်တော့တော်လိုင်းကြီးတရက်ခန့်ခန့်ခက်ခန့်ထမှန်ရှင်ရွေးရအောင်မှာဖြစ်ပါဘာလဲဆိုတော့လူမှုတော်လိုင်းကြီးဆိုတဲ့ကျွန်တော်တို့တိုင်းပြည်ရဲ့လူတိုင်းပြည်နိုင်ငံသားတွေရဲ့စိတ်ဓာတ်ရေးရအတွေးခေါ်ရေးရတည်မြင်မှုရေးရတွေကိုကျွန်တော်တို့ထမှန်လူမှုတော်လိုင်းကြီးတရက်ရှင်ရွေးကြရပါလိမ့်ဦးမယ်ပြဒီဟုံးချုပ်နေတဲ့တော်လန်ပြည်သူတို့ရေတော်လန်ရေးသမားအပေါင်းတို့ရေပြည်သူ့ကာကွယ်ရေးတပ်မတော်သား PDF နဲ့ကွာတော်လန်ရေးအင်အားစုအသီးသီးကပုံကိုယ်တို့ရေလက်ပေါ်လော်လီတွေတဲ့နိုင်ငံသားတွေရှိနေသေးတာကိုလည်းသိပြီးတော့ခက်မြမြန်အားဆိုင်တော်လန်ပြည်သူတွေကိုဒုက္ခရွေးတွေကဆွဲထုတ်နိုင်ဖို့ဟာကျွန်တော်တို့ရဲ့အမိမရည်ရွယ်ချက်ဖြစ်ပါလိမ့်ဒါကြောင့်မို့တအူးကဥဆောင်နေတဲ့ခေါင်းဆောင်ဆိုလူတွေဟာညီညွတ်တဲ့စုဖွဲ့မှုနဲ့မဟာတပ်ပေါင်းစုတရက်နဲ့ဖက်စစ်တဲ့အခက်တော်လန်ကြီးအချက်ဆိုတကယ်တို့ခက်မြန်မြန်ခက်သက်သက်တော်လန်စစ်ကိုအရှိန်ထိုးတင်ပြီးပြည်သူလူမျိုးရေးတိုက်ပွဲကြီးကိုဆင်နွှဲကြရအောင်လို့ပြောရင်ငါတို့တို့မနှက်ဖြန်ရှိပါတယ်ဒါပေမဲ့တချို့သောအလျက်ပေါ်လော်လီတဲ့အောက်တန်းစားတွေအတွက်တော့မနှက်ပြန်ဟာမှောင်မိုက်လို့နေပါလေလို့ပြောရင်ကျွန်တော်လွမြောက်နေမြီတွေပြည်သူ့ကာကွယ်တပ်တွေစုံမိုးထားတဲ့နေရာတွေအဓိကအခုဆိုကေယူနီဒီတာတွေမှာရေမင်းဖြစ်ပေါ်နေတဲ့အခြေအနေတွေကိုကျွန်တော်လေ့လာစုံစမ်းနေပါအဲ့ဒီဒေတာတွေကိုရမုံငွေတရက်ထူထောင်ကူညီလှူဒန်းဖို့ကျွန်တော်စဉ်းစားနေပါတယ်ကျွန်တော်လက်ရှိချိန်ဒီဘာအလူငွေမှလက်မခံဘူးလို့
ဘာဘာမှအလူလည်းမခံသေးပါဘူး။ဒါမဲ့ရပ်ပိုင်းတွင်းမှာမနှက်ဖြန်သုံးဖို့တပတ်ခါလောက်မှာတိကျတဲ့ဆုံးဖြတ်ချက်ချပြီးကင်ဒီဒေတာအပါဝင်အညာဒေတာစကိုင်းစစ်တောင်းပြီးအရှိချမ်းတောင်းမှုအပေါ်ချမ်းအစရှိတဲ့ကျွန်တော်တို့တော်လန်ရေးတက်တွေနဲ့ပြည်သူကပေါ်တက်တယ်ဆုံးမနေမီတွေကဒုက္ခအခက်ခဲတွေရေဘေးတွေစစ်ဘေးတွေကိုကူညီကယ်တင်ဖို့အစီအစဉ်တည်းကိုကျွန်တော်နောက်ရက်တွေမှာကြီးညာပေးပါမယ်လို့ပြောရင်းဒီညတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်